ပါအေးပြောပါပြောပြောပါဒီမှာကျတော့ဒီမှာကျတော့ဟိုတပီတော့ကြုံလဲကြုံခဲ့မိတယ်အေးပါအေးပါဖြစ်လဲဖြစ်ခဲ့တယ်ဗျာဒီလိုအောက်လန်းဆရာလေးရှိတယ်ဗျာအေးအေးအေးထိုင်ရအောင်နော်ဒီအောက်လန်းဆရာလေးအကြောင်းဘုံဘုံပြီးတဲ့အတိုင်းပဲဟုတ်တယ်ဟိုအထက်လမ်းမြပြပြောပြီးတော့ဖျားတယ်လာပြီးတော့ဟိုဟာမြောင်းပြပြီးတော့ဒီလိုမျိုးတောင်းစားနေတဲ့ဘဝတွေပေါ့ဘုံဘုံနော်ဟုတ်တယ်ဒီလိုခါကျတို့တို့ကမကောင်းတဲ့လှုပ်လှုပ်တယ်ဗျာမကောင်းတဲ့လှုပ်လှုပ်တဲ့ခါကျတော့ဒီပြီးတော့တို့ဒီအလုပ်တော့လကောင်းဒီရက်ွက်တော့ရက်ွက်ထဲမှာတော့လကောင်းသူတို့အတပြီးတော့မမှန်နဲ့ပြောပြလိုက်တယ်ဒီအေးပါအေးပါဟိုဘုံတို့မှဒီလားတမာတီဒီပြီးဆုံးတဲ့ခါကျတော့သူတို့ကတ်မနိုင်ဟုတ်တယ်တို့ကတ်တဲ့ခါကျတော့တမာတီလည်းမရှိဘူးစိတ်ဓာတ်လည်းမရှိဘူးဒေါသလောဘမောဟဒေါသနဲ့ဖြစ်တတ်နေတဲ့ခါကျနိုင်ပြီနိုင်ပြီဆိုကြအဲ6နိုင်ခွဲတယ်မကောင်းဆုံးွားလေးကတပြီးတော့သူစီးကတ်တာပေါ့ဘုံတော့ဟုတ်ဟုတ်ဒါကြောင့်လဲဆိုတော့သူတို့ကဒါအစတော့ကဖြစ်ခဲ့တဲ့အလုပ်မျိုးပေါ့ဒီလားတမာတိမရှိလို့မကောင်းဆိုးွားတွေကတ်တာပေါ့မကောင်းဆိုးွားတွေကတ်တဲ့ခါကျတော့နောက်ဆုံးကိုဟိုလာဒီရဟန်းတန်ဃာတွေဒီနည်းပါးကြဒီပရိယေပေးနိုင်ရင်စိတ်ကိုဖြေတဲ့ပုံစံပေါ့ဗောနော်ဒီဒါတမျိုးတွေရှိတယ်ဗျာဒါတော့တပြီးတော့လက်တွေ့ကြုံခဲ့တယ်ဗျာဟုတ်တော့လောက်စီပွားရေးဆိုပြီးတော့ဒီဆရာတွေကတပြီးတော့နှောက်ရှက်တာပေါ့ဒီလားဟုတ်တယ်တော့ဆက်တဲ့ခါကျတော့တပြီးတော့ခံရတယ်ဗျာအင်းတပြီးတော့ခံရစိတ်ကိုသူတို့ကတတ်တယ်ဗျာအဲသူတို့တပြီးတော့ဓာတ်ပုံရှိတယ်ဗျာသူတို့လောက်တဲ့နေဓာတ်ပုံရှိတယ်ဓာတ်ပုံကိုတပြီးတော့လည်းလေ့လာတယ်ဗျာအေးပါအေးပါတော့ညနေပိုင်းအချိန်ရှိတယ်ဗျာအချိန်ရှိတော့သူဓာတ်ပုံကိုမီးရှို့လိုက်ဟုတ်အဲမီးရှို့လိုက်တဲ့ခါကျတော့ကိုယ့်ရဲ့ဓာတ်ပုံကိုသူကဂါထာရှိတယ်ဂါထာနဲ့ယူပြီးတော့မီးရှို့တဲ့ခါကျတော့ဗျာဒီမှာလည်းကိုယ်စိတ်ထဲမှာနေမထီးတော့ပူလောင်တယ်လို့တော့ခံစားရပါတယ်ဗျာတပြီးတော့လက်တွေ့ကြုံတယ်ဗျာအေးပါအေးပါအဲ့တော့ကြုံတဲ့ခါကျတော့နောက်ဆုံးတော့ဘလိုဖြစ်လဲဆိုတော့ဒီလိုပါပတ်ဒီလိုပါဆရာတွေလည်းရောက်ရှာပြီးဆိုခုရတဲ့ပုံစံမျိုးတို့ပုံပုံကြားဘူးတော့ဗောနော်ဘိုက်ထဲမှာအပြင်းထဲတာတို့ဝက်တာလုံးထဲတာတို့ပါလို့ဒီပုံပုံဒီဒီအများကြီးရှိတယ်ဗျာဒီမှာနောက်ဆုံးတော့သူတို့စီသွားမှပြောက်တာတို့ဒီလိုမျိုးဖြစ်ကုန်တော့ဗောတကယ်တမ်းကျတော့ဒီပြီးတော့ပြန်စင်ချင်လိုက်တယ်အစတော့ဟုတ်တယ်ဒီလာတမာတိမပြေဆုံးလို့ထန်ရတာဗောအခုဆိုတမာတိဒီလာပြေဆုံးပြီးဘုရားသနာကိုယုံကြည်လာပြီဆိုတော့ဒီကုသတပီတော့ဆိုရင်လုံးဝကိုအင်းရှင်းသွားတော့ဘုံတော့ဘလို့ပြင်းရှင်းနေဆိုတော့ခရရဲ့ဘုရားပေါ့ဘုံတော်ကိုးပါပေါ့ဣတိပိသောဘဂဝါအရဟံသမန္တမုဒ္ဒဝိသသရဏတမန္တောသုကတောလောကဝိအလုံးတော်ဘုရားဓမ္မတနာတိတထာဒီဝမနုဿနာဘုံတော်ဘဂဝါတိတိတိကနေစပြီးတော့ကြောင်းပြန်တပီတော့ပြန်ပြုတ်တယ်ဗျာအေးပါအေးပါအေးပါအဲကြောင်းပြန်ပြန်ရွတ်တဲ့ခါကျတော့တပီတော့ ਨੇ ရှင်ရောတပီတော့တပီတော့တကယ်နေမထိတိုင်မထိပူလောင်ကျွမ်းနေတဲ့ခံစားရရတော့တပီတော့တိတဲ့ခါကျတော့တပီတော့ဧကထာပြန်ရွတ်တယ်ဗျာဧကထာတော့အာကုံဆောင်သားတော့ဘောကောတော့နောက်ဆုံးသူတို့ပဲပြန်ခံရတာဘောကောတော့ဘုရားကိုမှတိလာရှိလာတဲ့ဘုရားကုံတရားကုံကြီးဆောင်လာတဲ့ခါကျသူတို့ပဲပြန်ခံရတယ်ဗျာဟုတ်ပါတယ်ဘောကတော့ညီညီကြားရေးရေးစစ်စစ်နဲ့ရှိဆက်ရှောင်းတာပေါ့အခုလိုအဲ့လိုလက်ဆောင်အများအဖြစ်လိုက်ပေးတဲ့ဘုံကြီးကုံကြီးတေချာအဲ့လိုပေါ့ဒီကျွန်တော်ပတ်ဝန်းကျင်မှာတပည့်တော်တို့ပတ်ဝန်းကျင်မှာဆိုရင်အဲ့လိုပေါ့တရှိတရေအနောက်ရှက်တွေပါလေညားရတယ်ခင်ဗျာဒီမှာကျတော့အစိမ့်လေးတွေမကျွတ်မလွတ်တဲ့လူတွေညားတဲ့ခါကျတော့ဘုံဘူးတာတော့ဝင်စီးတာတော့ဖြစ်ပါတယ်ခင်ဗျာနောက်သူတို့ကိုယ်တိုင်လည်းဒီဆရာတွေကိုယ်တိုင်ကလည်းလောက်ပါတယ်ခင်ဗျာလောက်တဲ့ခါကျတော့ဒီသီလမလုံတဲ့လူတွေတွေ့ကြတော့အားကိုးစရာမရှိဘူးဘုံတော့နောက်ဆုံးတော့အေတန်ကဒီကလာတော့ပရိအဆောင်တွေပြီးအဲမင်းသိတော့ကတ္တမှုရတာဘုံဘုံတော့အဲ့လိုပေါ့ခင်ဗျာဒီပြီးတော့မြင်မိပါတယ်ခင်ဗျာမှန်ပါတယ်တတ္တရာတရတိဩဂံတဲ့တတ္တယုံကြည်ခြင်းဟာဩဂံလွမြောက်စေတယ်တဲ့ဘုရားရဲ့စာပေမှာရှိတယ်လို့ဘုံဘုံလည်းတော်တော်များများလေ့လာခဲ့တယ်ဒါကြောင့်လည်းအဲယုံကြည်မှုယုံကြည်မှုနဲ့ပြောတိုင်းအစ္စလာမ်ရဲ့ယုံကြည်မှုခရစ်ယာန်ရဲ့ယုံကြည်မှုတွေနဲ့ဘုရားရဲ့ဓမ္မအရာလွမြောက်ခြင်းဟာမတူဘူးလူအဲ့လိုပါပဲဘုံဘုံကတော့ဟိုအဲရုပ်ဖတ်တွေနဲ့ဂျားထဲမှာအသိဉာဏ်ပညာကိုရှေ့တန်းတင်တာတော့ဘုံဘုံတအားသဘောကျတာပေါ့ကိုတောင်းလေးရအခုတကောင်နဲ့ဥစဉ်နဲ့ပြောရင်လည်းဥစဉ်မှာဟိုဒကာဒကမကြီးလည်းရောက်လာတယ်တို့လည်းဘုံဘုံကဘာမှမပြောနိုင်တော့ချောင်းနေသူဖြစ်ကုန်ညပြီဆိုတော့ပြောလဲပြောခြင်းနဲ့အဲ့တော့ကိုတောင်းလေးနဲ့ကဘုံဘုံနဲ့တွေ့ဆုံခြင်းဟာတန်ဖိုးလည်းရှိတယ်ဦးစင်းနဲ့ပြောချင်တာလေးပြောရတယ်။နောက်မြန်လဲကြုံရင်ပြောချင်သေးတယ်။ဒါကြောင့်တခါတော့ပြောချင်တဲ့စကားတွေတည်းကအဲမြန်မာနိုင်ငံသားတွေသိဖို့ထိုင်းနိုင်ငံမှာရတ္တီနယ်ယောက်ျားတယောက်အောင်မြင်နေတဲ့လူလက်တယောက်နောက်ထပ်လူငယ်တွေကိုဘလို့ပံ့ပိုးသင့်လို့နောက်ထပ်လူကြီးတွေကိုဘာလုပ်သင့်လဲ။ရိုင်းနဲ့ပြောပြ။ဟောတော့တခါတော့အသက်အရွယ်တွေက40ပတ်ဝန်းကျင်ဆိုတော့အသက်မှာ50 60တွေရှိမယ်။အဖိုးအဖွားတွေ60 80 80တွေလည်းရှိမယ်။အဲ့ဓာရီကိုလည်းပြောပြနိုင်တယ်လူအောက်ကတန်းငယ်သမီးငယ်တွေနဲ့အဲညီငယ်မောင်ငယ်နှမတွေကိုလည်းပြောပြတင်တာလေးတွေပြောပြပါဦးဂ
ခဏတွေ့ဆုံညင်းဟာဒါဆို3ကမြောက်ဖြစ်သွားပါပြီ45မိနစ်ရှိတော့မယ်ပေါ့အဲဒါကြောင့်ပြောပြပါအောင်အဲတပည့်တော်ကတော့ဘယ်လိုပြောပြရမလဲဆိုတော့ဘုံနော်အဲဟိုဒါပညာဝါကြီးတဲ့အသက်ကြီးဝါကြီးတဲ့ရှိပါတယ်ပညာငယ်တဲ့လူလည်းအသက်ကြီးပညာဝါကြီးတဲ့လူလည်းရှိပါတယ်ပြီးတော့ကတော့ဘယ်လိုဖြစ်လဲဆိုတော့ကိုယ့်ရဲ့စိတ်ကိုဖြစ်ခါပြုတဲ့တရားနဲ့ပဲနေတာအကောင်းဆုံးပါပဲဗျာယေရှုမပရိသတ်တရားနဲ့နေတာအကောင်းဆုံးဘုရားမကိုလည်းကြီးလည်းမကြီးတော့ဘုံတော့ကောင်းတာပေါ့ကောင်းတာပြောစီရှင်တယ်ဗျာနောက်ဆုံးတော့အဓိကတော့ဘုံဘုံတို့လိုတမာတိပိလာလုံးရင်အားလုံးကိုအစီအပြေပါတယ်ဗျာအဲစိတ်လည်းတည်ကြည်လာမယ်ကောင်းမွန်လာမယ်အဲတိလာတမာတိမပြည့်စုံဘူးဆိုရင်တော့ဒီအကုန်လုံးခံရမှာပဲဗျာဟုတ်ပါတယ်တကယ်လို့လေအောင်မြင်လာတဲ့လူတွေကကြီးကျက်မှုတွေအများကြီးရှိလာတတ်တယ်ခံသိတဲ့ဘဝရဲ့အတွေ့အကြုံတွေကသူရဲ့ပုံတန်ကိုပြောင်းလဲသွားသေးတယ်။ Happy and Happy Day လို့ခေါ်တဲ့လူမှုဘဝရဲ့ပတ်ဝန်းကျင်ကသူ့ကိုပြန်ပြီးတော့ရွေးချယ်ခွင့်ပေးတယ်လို့ဥစဉ်တို့သိမ့်ပညာမှာဥစဉ် Zoom မှာလည်းဒါတွေရှိတယ်။ဘာလဲဆိုတော့တရိစ္ဆာန်တွေဟာသူတို့ရဲ့ပတ်ဝန်းကျင်နဲ့လိုက်လျောညီထွေနေရင်းနဲ့သူတို့မှာအဲထူဆန်းတဲ့အမှုအကျင့်တွေတော့၎င်းခုနလိုအတောင်နေအမွေးမြင်နေတော့ကောင်ပေါက်လာကြတယ်ဆိုတာလည်းရှိပါတယ်။ဒါလိုပဲဘုရားရဲ့ဓမ္မတော့စိတ်ရဲ့စွမ်းအားရှိနေအဲ့ဆိုဆိုအားအတိုင်းဖြစ်တတ်တယ်ဆိုလိုပဲဗုဒ္ဓရဲ့ငြိမ်းအေးတဲ့ဓမ္မတွေရအောင်လူငယ်တိုင်းဗုဒ္ဓရဲ့လွတ်မြောက်တဲ့ဓမ္မတွေရအောင်လူကြီးတိုင်းဖြစ်စေချင်တယ်နောက်ခုနော်ဘာလဲဆိုတော့ငြိမ်းအေးတဲ့ဓမ္မတွေကလူငယ်ဒီမှာလောဘဒေါသနဲ့ရှင်ပြီးတော့အဲယူသားမှုတာသမီမှုအလုံးမှုတွေမှာမငြိမ်းချမ်းပဲရှားနေတာမှားနေတယ်ရှားပါငြိမ်းငြိမ်းချမ်းချမ်းပို့ပြီးတော့အောင်မြင်တယ်ဒါလိုပဲလွတ်မြောက်မှုဆိုတာအသက်ကြီးလာရင်သာသမီစွန့်မရစွန့်ဥစ္စာစွန့်စွန့်လာတာအဲ့နောက်ဆုံးဒီခန္ဓာကြီးစွန့်ရမှာဒါကြောင့်အသက်ကြီးလာရင်လည်းလွတ်မြောက်မှုအစွန့်တက်ရှိစေခြင်းနဲ့နှမျိုးမှာငြိမ်းအေးတာကအရှိတရားကိုသိပြီးတော့ငြိမ်းအောင်နေပြီးတော့လွတ်မြောက်မှုမှာကစွန့်လွတ်မှုနဲ့အတူငြိမ်းအေးမှုကစွန့်လွတ်မှစစ်မှန်တဲ့နိဗ္ဗာန်ရမှာလူတွေကနည်းနည်းလေးရှိတဲ့တစ်ချက်နှစ်ချက်ကိုငွေလို့ထင်လို့တသန်းနှစ်သန်းကြမှာငွေထင်များကောတတန်းတတန်းမမြင်မှုရဲ့လူကငိုထင်မဲ့တတန်းတတန်းဟာဘာမှမဟုတ်ဘူးလို့သိသွားတဲ့လူကဘာမှမဟုတ်တော့တန်ပေါင်းများစွာဟာလည်းဗုဒ္ဓရဲ့ဆွန့်လွတ်ခြင်းတရားနဲ့ရှင်းလိုက်ရင်ဘာမှမဟုတ်ဘူးဆိုတော့သိတဲ့အချိန်မှာအားလုံးဆွန့်လွတ်ခြင်းရဲ့အရာတော်ကိုတန်ဖိုးထားတတ်ပါတယ်။ဒါကြောင့်ဟိုတောင်းလေးလေးလူလဲလူလဲတန်လဲတန်လဲအသိပညာလဲရပါသေးကျူးလဲကျူးစားနော်ဆိုတော့โอ้မြန်မာနိုင်ငံမြန်မာနိုင်ငံသားနဲ့ဦးစင်းရဲ့ Facebook ပြည်သားကိုဗာပြောခြင်းသေးလေပြောပါဦး။ဟောတပည့်တော်လည်းဒီလိုလိုက်ယူပေးတဲ့အတွက်ကြောင့်မို့။ဥ။အားလုံးလည်းဘုဖုံးကိုဝိုင်းပြီးလိုက်ယူပေးကြပါလို့။ဥ။ဘုဖုံးကဘုဖုံးတယောက်တည်းလောက်တာမဟုတ်ပါဘူး။အဘသူကဘာသာအတွက်ဒီကိုလုံးပေးနေတာပါ။အဖြစ်နဲ့သာသနာဘက်ကနေအပြောကောင်းလို့တခြားဘက်ကိုမရောက်အောင်လဲဘုဖုံးရှောက်ရှောက်ပေးတယ်ဘုဆိုလည်းကျမ်းမာရေးအတွက်ကိုလည်းရှောက်ရှောက်ပေးတယ်တကယ်ကိုဘုဖုံးရတဲ့ဘွဲနဲ့ညီပြပါတယ်ဗျာဘုဖုံးရတာကအက္ကမဟာပါတိတာဟုတ်လားဗျာပါဏိတာမဟုတ်ပါဘူးအက္ကမဟာတတ္တမဇောတိကဒဇဆိုတာအဲတာနာပြုအထူးဘွဲရတာပေါ့အဲသူများတွေကတာနာပြုဘွဲတတ္တမဇောတိကကိုတော့ကြားဘူးတော့ရှောက်ရတယ်ဝဲရတယ်ပေါ့ဘုဖုံးကတော့တဆင်တိုးတယ်ပေါ့အဲဦးစင်းရဲ့သူတို့ပေးတဲ့နှုံတာစနစ်ဇရာအရဆိုရင်အဘိဓဇာအက္ကမဟာအဲတတ္တမဇောတိကဒဇာလောက်တန်တဲ့ဖုံဖုံအတွက်အဲဒုတိယအဆင့်နဲ့တဆင့်တိုးပြီးပေးတာပေါ့လူတို့ပြောရင်တော့အဲတဆင့်မြင်ရလို့ရတယ်လို့ပါပဲတကယ်တော့ဘာမှမဟုတ်ပါဘူးပြီးတော့သေတော့ကိုနောင်ပါပါဘူးတခုတော့ရှိတာပေါ့အဲပြောပိုင်ခွင့်လုတ်ပိုင်ခွင့်လေးကိုနိုင်ငံတော်အတိမတ်ပြုတော့ပြောခွင့်လုတ်ခွင့်လေးရတော့ပြောခြင်းဆိုခြင်းပါတယ်ဒီကြားထဲမှာအမြင်မတူရင်အားလုံးကရန်သူဟုတ်တယ်မလားအဲတနေ့အခုနပြောတဲ့အခုနဒီအိုဒီပိတ်ကျိုးလေးပိတ်ချီလေးတောင်မင်းကဖះလက်မခံဘူးလားနဲ့လာနိုင်ပါသေးတယ်မိတို့ပင်ဆိုစကားမူတစ္ဆာဓမ္မနဲ့ရှင်ဘောရမဘာမှမဟုတ်တော့တီးဖို့အခုလိုအဲဥစဉ်ဒီစေပညာပေါ့ဥစဉ်လေ့လာရဲဆိုတာခဏလေးနဲ့နောက်ပြီးဥစဉ်ကဖွင့်တော့တကားရှိတယ်မှားရင်လာဆုံးမှဒါဥစဉ်ရဲ့အခုစေတွေကသူများစေနဲ့မတူဘူးဆိုတာအကြောင်းမဲ့မဟုတ်ဘူးအချိန်နဲ့များဥစဉ်အခုစီမအေးရသူနှစ်နာရီရထားပြီးတော့စေတွေသွားကြူတယ်ဒါအမှန်တိုင်းပြောတာလုံးတနာလှုပ်ပင်းနေတယ်အဲ့ဒါကိုဥစဉ်ပဇက်ကသရွေတွေထွေးထွေးခဲခဲလေသလားလို့တောင်ပြောအောင်ဥစဉ်ရဲ့မေတ္တာတရားနဲ့ဥစဉ်ကြိုးစားပေးတယ်ဟုတ်ပြီအဲ့ဒါလည်းဘာလဲဆိုတော့ဆေးထိုးနေရင်ဆေးကြုံနေရင်အဲဆေးချက်နေရင်ဘာတွေဖြစ်လာနိုင်လဲဘာတွေဖြစ်နိုင်လဲ
ူများတွေကရိုးထုံးရည်ကြီးနဲ့ဆုံးမယ်ဆိုရင်ဦးစင်းကပြာရည်ကြီးနဲ့ထုံးမယ်ဒီပြာရည်ကပို့ပြီးတော့မကောင်းဘူးလားတို့တက်ကင်ဆာပါပြောက်မလားဦးစင်းအားလုံးစမ်းတတ်နေတယ်တဲ့လေပြောရင်တော့အပြစ်မရှိတဲ့အရာတွေနဲ့အကောင်းဆုံးဖြစ်အောင်ကြိုးစားနေတယ်အဲ့ဒါဘေးရွက်ဖြစ်စင်မဖြစ်စေရတဲ့ဦးစင်းရဲ့စီးဘာကြောင့်လဲအိမ်မင်းသုံးနေပြီပဲကွာဒါကတော့အဲဒါကတော့ဇဝက်သားသုံးရတာပဲလေဟုတ်တယ်မလားဟိုပွားသေးတွေသုံးရလို့ပဲပေါ့ဟုတ်တယ်အဲ့လိုပဲရန်သိန်းလည်းသုံးရတာပဲလေအိမ်သုံးစားအဲ့သုံးခုကိုမူတည်ပြီးတော့ထုံးနဲ့ဆက်လိုက်တော့၄ပါအဲ့ဒါကိုစတုပညာတအဲ့ဒါကိုတာမန်မဟုတ်ဘဲနဲ့ခုနအိမ်သုံးစားစားမှရုပ်ခုမှုစားထည့်ရမလားအဲအဲ့လိုဆိုရင်သူကင်ဆာကိုအမြန်ပြောင်းနိုင်မလားဒါမျိုးလေးတွေကိုစေနာနဲ့အမြဲတမ်းမြစ်တာပို့ပြီးတော့ဆောင်ရွက်နေတာလေ့ကျင့်ရင်ကုံထုတ်ကုံထုတ်ရင်စမ်းတစမ်းတရင်အောင်မြင်နိဗ္ဗာန်ဆိုတာဝင်တယ်အဲ့ဒါသစ္စာတရားနဲ့အတူတူပဲဘာလို့တော့ကိုတရားရထိုင်ပြီးတော့ခေါင်းငိုက်ပြီးတော့ဟိုဘယ်လိုပြောမလဲဘယ်လိုမောင်းငိုက်မိနေတာကိုတရားလို့ထင်ရတယ်ကိုကဟိုတွေးဒီတွေးစိတ်ကူးရင်နေတာကိုတမသင်္ကပ္ပလို့ထင်တတ်တယ်တကယ်တော့တမသင်္ကပ္ပနဲ့ဝိစီကိစ္စနဲ့ရောနေရတယ်တမသင်္ကပ္ပနဲ့ဥဒိစ္စနဲ့ရောနေတယ်ကိုပြန်လည်လို့ပြန်မမသိဘူးအဲ့ဒါကိုပဲတရားထင်နေတယ်အဲ့လိုပဲခုနအယိုးကြောက်ကြီးကိုမြင်နေတာကိုပဲဒါလမ်းကြောင်းလို့မှတ်နေတယ်တကယ်တော့တမထရဲ့တမန်အဆင့်တော့ပဲရှိသေးတယ်ဟုတ်မှာဒီအယိုးမုံလေးတော့ကိုနိဗ္ဗာန်သွားတဲ့လမ်းလို့ထင်နေတယ်ငါကောငါမထင်တော့ဘူးဆိုတာရုပ်ထဲကအရေးဒါမျိုးနေလွဲနေတဲ့ဗုဒ္ဓသာနာမှာဒီလိုပဲလွဲချော်သွားအသုံးချလို့ပတ်သက်ရရင်ပြီးတော့လှူရင်မင်းနတ်ပြည်ရောက်မှာပဲပြောတာနဲ့ပဲမကောင်းမှုတွေလုပ်ပြီးဗုဒ္ဓဘာသာကြီးကဖောင်းပွားတကယ်တော့ကမ္ဘာနိုင်ငံအသီးသီးမှာတကယ်တန်တီကဲလို့လေးမြန်နေလဲရှိတယ်ကြီးပြားလေးတပြားနဲ့ကဘာကြီးကိုပတ်ပြီးတော့တယ်လီဖုန်းတစ်လုံးကို50 60တောင်ဝယ်ခဲ့ရတယ်ဒါရီယာပညာနဲ့ဆက်ဆက်တယ်အကြီးကနီးပညာဆိုဟုတ်တယ်မီးနဲ့လောက်ရတဲ့ပလတ်စတစ်ဘူးတွေကြီးပြားတွေအများကြီးပဲကဲပြေးသက်လည်းအများကြီးရောက်လာပြီဖြစ်တဲ့အတွက်ဒီကောင်နဲ့ပြောလို့လည်းမဟုတ်ဘူးနည်းနည်းလေးရက်လဲရက်ချင်တယ်ကားကြီးလည်းဝင်လာပြီကဲရပ်ပါဗျာရပ်ပါဗျာအဲ့တော့ဒီကောင်ရဲ့နှုတ်ဆက်စကားလေးဘာပြောခြင်းလဲဘုံဘုံရဲ့မေတ္တာစေတနာဟိုကဘာကအားလုံးအတိပတ်ပြုပါတယ်ဗျာတပည့်တော်နဲ့ဘုံဘုံရဲ့မေတ္တာစေတနာကနိဗ္ဗာန်ရောက်ကြောင်းအကျိုးကိုအထောက်အပံ့ဖြစ်ပါတယ်ဗျာ။ကောင်းပါပြီ။ဆရာတော်တန်ဘုရောမြောက်လေတပည့်တော်ဘုရားကိုရှင်ရကဓမ္မဒီနေရာကမှာခင်လဲတောင်းပန်ပါတယ်။တပည့်တော်နိုင်ငံကိုအကောင်းဆုံးသောစစ်မှန်သောတစ္ဆာတရားတွေနဲ့ကိုယ်တိုင်လဲလွတ်မြောက်လောကကိုလဲကယ်တင်ကိုယ်ကိုယ်တိုင်လဲရောင်းချကြကိုယ်တကာဓမ္မစီရလဲဒါနလောက်ကိုသာပညာလို့မလုပ်ပဲပညာကအစ်စ်ဓမ္မအနစ်ကိုသိကိုယ်တိုင်လဲမညှိနဲ့မတွယ်နဲ့အကြည့်လေးတစ်ခုမှတော့နိဗ္ဗာန်ရောက်နိုင်ပါတယ်လို့အက္ကဋ္ဌမမြင်တယ်အမူအရာအပြောဆိုလွယ်မရင်လေခွန့်လွတ်ပါယဟန်နဲ့မတူဘူးဆိုပေမဲ့နှလုံးသားကတော့ရသော်ဖရားရဲ့နှလုံးသားမျိုးကိုရအောင်ကြိုးစားနေပါတယ်လို့ပြောကြရင်ဒီကနေ့ပြင်းနေတဲ့ဆေးရလဲတံပိုးထားပြီးတော့တာနာတူပွားဖို့တစ်ခုပါပဲအတ္တကြီးစွာငါကြောင်းကြီးကြီးဖို့ငါနေတဲ့နေရာကြီးကြီးဖို့ငါကကြီးစီးဖို့မဟုတ်ပါဘူးအကြောင်းဆုံးရင်အက္ကဋ္ဌမကိုယ့်ကိုယက်တီးလေဦးစင်းရဲ့လူဘွားကစောင်းရှောက်နေတဲ့တရားဓမ္မတွေရဲ့မေတ္တာတရားကြောင့်အေးအေးဆေးနေလို့ရပါတယ်အခုလို့ကယ်ဆယ်နေတာလဲပန်ဒမစ်ဆိုတဲ့ဒီလိုကိုဗစ်ကာလမှာကဘာကိုစိန်ခေါ်ပြီးတော့လုတ်ပြကျင်တာပါသို့တော့မြန်မာနိုင်ငံမှာကအနောက်တိုင်းစီးပညာနဲ့တိုင်းရင်းစီးပညာအမြဲတမ်းအပြိုင်နေတယ်ခေပညာကိုတင်းပြီးတော့တိုင်းရင်းစီးကိုနှိမ်ချခံနေရတဲ့ဘဝမျိုးတွေလည်းရှိနေတော့ဒီလိုပဲဦးစင်းကစိုက်ပျိုးရေးလောကမှာခမောင်သက်အနောယထာအာရှရောင်းဝေးဆိုတာအကြောင်းမဲ့ဖြစ်လာတာမဟုတ်ဘူးမြမတမိုင်းစိုက်ပျိုးရေးလောကမှာအခုတည်းကပြောနိုင်တယ်ကိုတိုင်းတီထွင်ထုတ်လုပ်ခဲ့တဲ့စိုက်ပျိုးရေးဆေးတွေထုတ်ခဲ့တာအတိုးသာရခဲ့တယ်အယောမရှိခဲ့ဘူးဒါကလူဘဝရဲ့အောင်မြင်မှုပါဒီကနေ့သာနာမှာတတဝအနန္တကိုကြည်ရမယ်ဒီအချိန်မှာဘေးရွက်ဖြစ်စဉ်ကြောင့်ဘေးရွက်ဆိုးရိုးတွေတအားကြောက်ရပါတယ်တိုင်းရင်းစေးပညာရဲ့အသက်ပါအဲ့တော့အရင်ဆုံးကိုတိုင်းစားပါတယ်လို့အလောက်ထိကိုယ့်ကိုယ်ကိုလည်းကျူးစားပါတယ်လို့ဒါပြောရတယ်ဒါကြောင့်ဓမ္မမိတ်ဆွေများလည်းကိုတောင်းလေးလည်းကိုမဟုတ်ကိုကိုရဲအရင်စားကြည့်ဦးကိုချူမသူများချူဟလားချူမကြိုက်တဲ့လူသွားကြည့်လို့လည်းမဖြစ်ဘူးနော်ပြပါဗျာဘုံဘုံရဲ့ဆေးကမေတ္တာရှိလားမရှိလားဆိုရင်ဒီကဘာတိုင်းရင်းကဘာဒီဆရာဝန်ဆေးနဲ့ရှင်ကြည့်လိုက်ဗျာသူတို့ကုနေတယ်ခဏတော့အဖုကြိတ်အဖြစ်တရားတော့မပြောက်ဘူးဟုတ်တယ်ဘုံဆေးကဖူးစားရတဲ့အခုချက်ချင်းပြစ်သွားပြီလေဗျာတပတ်စားရတဲ့ပြစ်သွားပြီလေလပင်းဖူတာတော့ဒီဘောင်းမှာရှိတဲ့အနာတို့ရှင်ရတာဖေကမေတ္တာစေတနာတွေကလုံးဝရှင်မရဘူးဗျာအခုလာပါပြီဦးစင်းအခုစင်းကအခုပြောနေတယ်ဦးစင်းတော့ဆေးနှမျိုးရှိတယ်နှစ်ခုလုံးကအတူတူပဲတစ်ခုက
အနံ့ကူထုံတစ်ခုကစားသေးကူထုံစားသေးကူထုံကပြန်ချက်တယ်ဒီနှမျိုးဟာဒီလေးမျိုးထဲမှာအတူတူပဲဒါကမိနဲ့ပြန်ပြီးတော့အခုခနေ့ဆိုရင်မနာတန်းချက်တာ24နာရီချက်နေတာနော်အရင်တော့က7နာရီတည့်ရက်ချက်တာမဟုတ်ဘူးအခုကအိတ်တဲ့လူအိတ်မအိတ်တဲ့လူမအိတ်ရှိတဲ့ကြောင်းသားလေးနဲ့ကိုရင်လေးနဲ့စုပေါင်းပြီးတော့24နာရီချက်တဲ့စနစ်ကိုကျင့်သုံးတာမိကိုမချပဲတဲ့ပြောရင်တော့ဒါအကိယနိပညာဖြစ်တဲ့အတွက်ကောင်းကင်ကြီးကနေမင်းကြီးကိုအာကုန်နေရတယ်လို့ဦးစင်းတို့ရဲ့ဘဝခန္ဓာတွေကိုတန်မြာကိုကဲ့ကျင်လို့လုတ်ပင်းနေတဲ့နေရာမှာအဲရုပ်တည်ဖို့အတွက်ကိုစနစ်ကလေးတို့လေ့လာနေတာပါဝိသရုလည်းမဟုတ်ပါဘူးအဲနာမည်တော့မဟာဝိသရုပေးတာလူတွေရဲ့စိတ်ဝင်စားမှုအတွက်ကိုပေးထားရတာပါဒီလိုပဲဆိုစကားမှုအခုဆိုရင်တို့ဗဇတ်နဲ့အနှံ့ရှူတဲ့ခိုပစ်ကိုအဲ့လိုပျောက်တော့မယ်ဆိုတာဗုဒ္ဓဂုံကြီးအက္ကရမနဲ့အခုနကအကိယဆရာတွေမြန်မာပြည်မှာလုတ်ပြီးတော့ဝေးနေတယ်ဆေးလိတ်ဆိုတာအကြောင်းမဲ့မဟုတ်ဘူးလို့အနှံ့နဲ့ကုသတဲ့ပညာပါအခုကအဲ့ထက်မှာဘိန်းချဲပြီးရှူးနေရောက်လည်းမတတ်နိုင်တော့ဘူးဒါတော့တပိုင်းပေါ့အခုဒီကိုဗစ်ကိုအနှံ့နဲ့ကူးစက်တဲ့ယောဂဖြစ်တဲ့အတွက်အနှံ့နဲ့ပြန်လဲတတ်ချင်းအလွန်ကောင်းပါတယ်အခုတခြားဆရာကြီးလည်းပြောလာပါပြီကဘာမှလည်းဆေးတွေ့တယ်လို့ပြောနေပါတယ်သို့တော့ဦးစင်းတော့အားရတယ်ရန်ကုန်မြို့နည်းနည်းကျသွားပြီမန္တလေးမြို့ဦးစင်းအမီပေးနေပါတယ်လူနေပါတယ်နေ့စဉ်နဲ့အမြလူတာဦးစင်းအတီးဆုံးမှာတောင်းချီမှုပေါ့တိန့်ချီနေပြဖြစ်နေတဲ့ကိုယ့်ရဲ့အလူတွေကိုကျေနပ်ပါတယ်အကျိုးအမြတ်ကိုဘာမှမမျှော်လင့်မနဲ့အခုဆေးဖိုးလေးတောင်ပြီးအောင်မဆောင်နိုင်သေးဘူး။ဒါပေမဲ့စင်ကြေသွားမှာပါ။ဒါကြောင့်အဲ့ဒါကြီးလူကျင်းလို့လောက်ထားမှုလေအဲ့ဖိုးလေးတည်းပြစီရမှာပဲ။ဒါပေမဲ့ဒီပညာလေးနဲ့အတူတတ်တော်ကြီးလွမြောက်ပါသေးဆိုရယ်စိတ်နဲ့လုံနေတာပါ။ကောင်းပြီဒါကြောင့်ကိုတောင်းလေးရယ်လည်းကျေသူတင်နေအခုလို့တွေးဆုံငွေကိုလည်းနောက်တစ်ခေါက်များကျုံရင်ဆက်လုပ်ပါမယ်နော်။ပြန်ပါမယ။နောက်ထပ်ပြောရမစီမယ။မရသေးဘူးဗျ။ပြောတာအားကောင်းနေတော့ဘောဘောလိုပြီလေဆိုတော့ဒီမှာလေသိင်းတခါခဏတော့ကပြီးတော့ကြည်ရတယ်ပုံပုံကောက်ထဲမှာတခါခွဲရင်ဖူးကျိတ်10သိန်းဟုတ်လားဘယ်တခါသွားရလဲဗျာဟုတ်ပါဟုတ်ပါတင်ပါဗျာအဲ့ဒါတွေကိုလည်းဖူးကျိတ်တစ်ခုခွဲတော့50သိန်းပေးရတဲ့ခေတ်ထဲမှာခုနှလုံးရှစ်လုံးဝင်တော့ဒီပြိုင်နဲ့ခွဲကြတဲ့လူတွေအများကြီးပဲလေအဲတဖူးခွဲရင်9သိန်းကြမှာ10ဖူးဆိုတခါလဲချေးတယ်နောက်တော့အဖူးတရားဖြစ်လာသူတို့မမြင်တော့ဘူးထားပါတော့လေအဲဒီညမှာအဲဆေးပညာနဲ့အဲတိုင်းရင်းဆေးရဥစ္စာအကြောင်းတတ်တယ်သူတို့ကအကျိုးလိုက်တတ်တာခေါင်းကိုက်အခုရောချင်းချင်းပြောက်မယ်အေးဟုတ်ပြီခေါင်းနာကိုက်တာလဲ6ကနားနေတယ်အဲ့လိုပဲဇက်ကြီးပေါင်းတက်လိုက်လို့လုံးရတာအစာရင်လည်းဖြစ်ကြောက်ကတည်းလည်းဖြစ်အဲ့လိုဖြစ်ကုန်တာအများကြီးဒါတိုင်းဆေးရဲ့အတတ်ချက်အကြောင်းတက်လို့ပြောတာမဟုတ်ဘူးသူတို့ရဲ့အကျိုးတက်လို့မှားတယ်လို့ဆိုတာမဟုတ်ဘူးအဖြေမှန်မတွေ့သေးလောကမှာအမှားကြီးပဲအဝိဇ္ဇာနဲ့ဝိဇ္ဇာကြားထဲမှာသစ္စာတရားမသိသေးဝိဇ္ဇာတင်ပါဗျာအဲဒါကြောင့်ပြောလို့လည်းများတယ်ပြည့်တက်ကလည်းမနာရန်လာနေတယ်ဒါကြောင့်ဓမ္မမိတ်ဆွေတို့လည်းကောင်းပါပြီကောင်းပြီကောင်းပြီဆရာတော်တို့များများပြီးတော့အက္ခဓမ္မမာခင်ခုနှစ်ပါဗျဓမ္မမိတ်ဆွေတို့ကောင်းလို့လေဦးစင်းရဲ့အမြင်ပေါ်မှာမှားရင်ဝေမမဦးစင်းကအမြင်နဲ့ဖွင့်ထားသောတကားဆိုလေဦးစင်းရဲ့စိတ်ပညာကိုလာရောက်လေ့လာပါလူတိုင်းကြည့်လို့ရပါတယ်ဦးစင်းအခု CEO တွေနဲ့လုပ်တယ်လိုအပ်သလိုပြန်လည်ပြုပြင်နေရပါတယ်အောင်းတော့တကားဒကမတွေကျမ်းမာယူတာရှင်းလင်းတင်ပါတယ်အဲ့ဒီအတွက်ကြိုက်တဲ့ဌာနလာပြီးရေးယူလို့ရတယ်ဦးစင်းကတော့ဖွင့်ထားသောတကားနဲ့အဲအခုဆိုရင်တက်တာလို့လှူနေရတာကိုလည်းကျေးဇူးတင်ပါတယ်ဦးစင်းကလူကြောင့်အနေမဖြစ်ဘူးဆိုတာကဘာလဲတည်နိုင်တယ်မိဖို့ချောင်းသုံးပစ္စည်းလေးကြီးပဲကိုအိမ်ခေါင်းထဲမှာရှိတဲ့ဟာကြီးပဲလို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအေးမြချမ်းသာရှိပါစေ